โอเคကျွန်တော်ဒီနေ့ပြောပြမယ့်အကြောင်းအရာလေးကပေါ့နော်ကျွန်တော်တို့ဒါ creator လုပ်တော့မယ်ကျွန်တော်ဒီ online platform တွေနေရာမှာဝင်ငွေရှာတော့မယ်ဆိုရင်ကြုံတွေ့ရတဲ့ပြဿနာပေါ့ဗာလဲဆိုတော့ correct ပြဿနာဘာကြောင့်လဲသူများတွေရဲ့ video သူများရဲ့ music တွေကိုယူသုံးထားတာပေါ့နော်အဲတော့ဒီ video လေးမှာကျွန်တော် music ကိုယူသုံးတဲ့အခါမျိုးမှာဘာကြောင့်ညှိတာလဲဆိုပြောပြပါမယ်အဲကျွန်တော်တို့ creator ဆက်လုပ်ပြီပေါ့နော်creator ဆက်လုပ်ပြီအပြသဘောနဲ့ပဲဗီဒီယိုတင်တယ်အဲ Google ငွေရှာဖို့ယူချက်နဲ့ပဲကျွန်တော်တို့က Facebook ပေါ်တက် YouTube platform ပေါ်ရရောက် TikTok မှာပဲရှာစပြီးတော့ရှာရှာပေါ့နော်ဗီဒီယိုတင်တယ်ပေါ့အဲအဲ့ခါမှာကျွန်တော်တို့က free music လို့သတ်မှတ်ထားတဲ့စာမျိုးလိုက်ပြီးတော့ဂုံးစစ်တက်တယ်ပေါ့နော်ဂုံးစစ်တက်တယ်ပေါ့အဲကျွန်တော်လည်းသုံးနေမှုတယ်အဲဒါပေမဲ့တကယ်လည်းငွေရှာပြီးရှာရဲဆိုရော correct တွေညီတယ် correct link တွေဖြစ်တယ်အဲ retweet တွေထီတယ်ပေါ့နော်အဲဆိုတော့အဲ့ဒီကြတော့ကျွန်တော်ဘယ်လိုလုပ်လို့ရလဲဆိုတော့သိထားမှာကတက်နိုင်နေဆိုရင်တော့ free ပဲရရခက်ခက်တို့အခိုင်မစတာတို့ကပေးတယ်ဗျာအရန်သုံးတို့ကောင်းနေတယ်မှာအဲတခြင်းလေးတွေမိုက်တယ်အဲ funny so funny တီးလုံးလေးတွေအဲ drama so drama တီးလုံးလေးတွေအဲကျွန်တော် vlog so vlog တီးလုံးလေးတွေပေါ့ဒါပေမဲ့သူတို့ကအကုန်လုံးဒီ connect id တင်ထားပြီးသား connect id ဆိုတာကျွန်တော်ကဒီ website တွေမှာ distribution လောက်ထားတဲ့ဥစားမျိုးတွေကိုကျွန်တော်တို့က free ဆိုပြီးတော့သူက connect ID ယူထားတာကျွန်တော်ယူတဲ့ခါမျိုးမှာကျွန်တော်ဒီမှာဝင်တဲ့ဝန်ကိုသူတို့ပြန်ပြီးတော့ share လုပ်ပေးရတယ်အဲ share revenue ပေါ့နော်ပြန်လုပ်ပေးရတဲ့အတွက်ကျွန်တော်ကအဲ့ဒါမျိုးတွေသုံးတဲ့ခါမျိုးမှာသတိထားရမယ်ပေါ့နော်ကျွန်တော်ဘလောက်ကြီးခွဲဝေပေးရလဲဆိုရင် 80-20 ဒီပေးရတာမျိုးတွေရှိတယ်အဲဆိုတော့ကျွန်တော်တော့မသုံးသေးချင်ဘူးမသုံးသေးချင်နော်ကိုက asset ဗီဒီယိုတစ်ပုဒ်ကို asset လုပ်ရတာကတစ်နေ့လုံးစားလည်းဖြစ်နိုင်တယ်ဒါမှမဟုတ် night call လည်းဖြစ်နိုင်တယ်ပေါ့နော်အဲ့အခါမှာသူတို့ကိုကိုယ့်ရဲ့ဝင်ငွေခွဲပေးရတာကျွန်တော်ကမကြိုက်ဘူးဗျာအဲပြန်ပေးခြင်းနဲ့သူဆိုတော့မသိဘူးပေါ့လေနော်အဲကိုယ်သဘောနဲ့ကိုပေါ့နော်အဲဆိုတော့အဲ့လိုမျိုးမထိအောင်ကျွန်တော်ဘယ်လိုလုပ်ရလဲဆိုတော့အခုတော်တော်များကဘာမှားလဲပေါ့ဘယ်လိုလုပ်ရလဲဆိုတော့သူများဆိုတော့မသုံးနဲ့ပေါ့နော်ရှင်းရှင်းလေးပေါ့နော်ဘာအတွေးမှားလဲဆိုတော့YouTube ကနေပြီးတော့ပေးထားတဲ့ free music ကိုကျွန်တော်က Facebook မှာပြန်သုံးရင်ညီပါတယ် YouTube ကပေးထားတဲ့ music ဒီ YouTube မှာ only free သုံးမှာကြားပါတော့ပေါ့လားမသိနော် free သုံးမှာ Facebook မှာတော့မသုံးပါနဲ့ Facebook ကသုံးတယ်ဆိုရင် YouTube ကနေပြီးတော့ clean line အောင်တေးရော correct ညီရောပြုတ်သွား okay Facebook ကပေးထားတဲ့ free music ပေါ့နော်တရားပေးထားတဲ့ music library မှာအဲ့ဒါယူသုံးနေ okay အဲ့ဒါကိုတက်တော့မှာတော့မသုံးနဲ့ YouTube မှာပြန်မသုံးနဲ့ Facebook ကပြန် clean နေဆိုရင်တိုက်ပတ်မယ်အဲဆိုတော့ဒီတက်တော့မှာပထိုးပေးထားတဲ့ music တွေရှိတယ်တော်တော်များသည်တော့ connect ID တင်ထားပြီးသားပါ correct တင်ထားပြီးသားဖြစ်တဲ့အတွက် Facebook တို့ YouTube တို့မှာပြန်ပြီးတော့ TikTok view တွေမတင်မိပါစေနဲ့တချို့ဆိုရင်ကျုံပါလိမ့်မယ် TikTok ကဗီဒီယိုကို Facebook page မှာပြန်လိုက်တာ Facebook page 9ရက်ချက်သွားတာတို့9ရက်စာပြန်မရတာတို့ post တင်မရတာအဲ့ဒီပြဿနာတွေရှိအဲ့ဒါဒီ this is correct correct ပါ correct ထည့်တယ်လို့ခေါ်ပါတယ်အဲဆိုတော့ပထမတစ်ခါဆိုရင်တို့3 payment တို့တစ်ခါဆိုရင်အတိအကျပို့ပြီးတော့ရက်ကြလာမယ်ပေါ့နော်အခေါက်အခါဖြစ်လာတဲ့ဆိုရင်တော့ကိုယ့်ရဲ့ဒီ Facebook page တို့တော့ဒါအခြေအနေမကောင်းလို့ပြောလို့ရပါတယ်အဲဆိုတော့ကျွန်တော်ခုပြပြတဲ့မှာဒါ music နဲ့ပတ်သက်ပြီးတော့ရှာအောင်မယ့်စာလေးတွေပေါ့နော်တော့လို့ရတဲ့နေမရှိဘူးဒါဆိုတော့ရှိပါတယ်ဒါပေမဲ့အရန်ကျွမ်းကျင်တဲ့သူတွေကအတွက်တော့အတော်လေးအဆင်ပြေပါတယ်တုံးလို့ရပါတယ်တချို့ဆိုရင်5စက္ကန့်3စက္ကန့်လောက်ပဲသုံးတာရှိတယ်5စက္ကန့်နဲ့မကျော်ဘဲနဲ့သုံးတာရှိတယ်ပေါ့နော်အဲဆိုတော့ဟိုကိုကျွမ်းကျင်တယ်လို့ကိုလုံးဝလုံးလိုက်ရတယ်လို့မျိုးသုံးမှာဖြစ်နိုင်တယ်ဆိုရင်တော့လုံးဝမသုံးတာတော့အကောင်းဆုံးမှာပတ်စံတက်နိုင်တယ်ဆိုရင်တော့ကျွန်တော်ဒီကိုရဲ့မျိုးမှာဖြစ်ဖြစ်ကိုရဲ့အတိုင်းအဝန်းထဲမှာဖြစ်ဖြစ်တီးတဲ့เนาะ music producer တယောက်လောက်ကိုရှာအာ KB သမားတယောက်လောက်ကိုရှာကိုကဘယ်သွားမှာလဲ full flow ဆို full flow နဲ့ဆိုင်တဲ့တီးလုံးမျိုးအာ record drama သွားမယ်ဆို drama နဲ့ဆိုင်တဲ့တီးလုံးမျိုးfinding နဲ့ဆိုင်နေဆိုရင်လည်းဟာသားနဲ့ဆိုင်နေတီလုံးမျိုးကိုအပိုင်ဝင်လိုက်ပေါ့နော်ကျွန်တော်ဒါလေးတီးပေးကျွန်တော်အမြဲတမ်းသုံးပါအဲ့တော့ဗနမိတ်စာတီးမှလဲအဲ့ဒါကိုပြန်ပြီးတော့အမြဲတမ်းသုံးနေလို့ရတယ်ကိုပိုင်ဖြစ်တဲ့အတွက်ကြိုက်တဲ့ platform မှာကြိုက်တယ်လို့တင်ပြီးတော့အသုံးပြုလို့ရတယ်ပေါ့နော်ဒါဆိုရင်ကျွန်တော်ကဒီ music နဲ့ပတ်သက်ပြီးတော့ copyright ထိမှမပူရတော့ဘူးတချို့ဆိုရင်မဖြစ်မနေကိုဒီသူတို့ရိုက်တဲ့ vlog ကနောက်ခံတီလုံးကိုထည့်ကိုထည့်ရမှာ background music ကိုထည့်ကိုထည့်ရမှာဖြစ်တဲ့အတွက်သူများရဲ့တီလုံးတွေကိုယူသုံးတယ်တယ်အဲအဲ့ခါမျိုးမှာကိုယ့်ရဲ့ဖန်တီးရတဲ့ဗီဒီယိုလေးကပြကြသွားတယ်အဖြတ်ခံလိုက်ရတယ်ဆိုရင်အရန်နှမြောက်ဖို့ကောင်းပါတယ်အရန်နှမြောက်ဖို့ကောင်းပါတယ်အဲဆိုတော့ကျွန်တော်စတာပါဒါလေးဆောင်းမယ်ရှောင်းမယ်ဆိုရင်တော့ကျွန်တော်တို့ကဒီ music နဲ့ပတ်သက်ပြီးတော့ correct ညှိတာကိုကျွန်တော်သိထားလို့ရမယ်ဆိုတော့ဝင်ဝင်လဲကိုယ့်ဆက်မပါတော့ဘူးပေါ့နော်ဆိုတော့ဒီဗီဒီယိုလေးကိုကြည့်ပြီးတော့
คนนั้นครีเอเตอร์ซาลูแมนญีโก้เลยFacebook YouTube TikTok อะไรพี่รอวงเงินซ่าซ่าแมนญีโก้ด้วยตะคู่อยากทําเลยမျောလင်းมาတယ်ตะคู่ไม่อยากဆိုတော့ကျွန်တော်ไม่ติดပါဘူးကျွန်တော်ပြောလာตะคู่လို့ဖြစ်ပါလိမ့်မယ်ဆိုတော့နောက်တော့มาပြန်ပြီးတော့ဒါကျွန်တော်တိတဲ့အကြောင်းအလေးထပ်ပြီးတော့ share လုပ်ပေးပါဦးမယ်အားလုံးပဲဝင်ငွေတွေအများကြီးရကြပါစေဗျအားလုံးပဲတတပါ